ဟုတ်ကဲ့ပါမဂျူနီယာကျတော့ပြန်มาလဲခင်နေပြီးဒီကာဗီဆိုလို့ရှိရင်လည်းအမြဲပေါ်တော့ဘရန်တစ်ခုပေါ့အစ်အစ်ထွက်တိုင်းဝင်တူတူရှိ ਉ အမြဲတမ်းပီယာဂစ်အနေနဲ့ပို့ပေးနေကြဆိုတော့ကိုယ်နဲ့တုံးပြတဲ့ကတ်စတမာတယောက်အနေနဲ့ဆိုတော့ဖိတဲ့တကြပေါ်တော့လာရောက်တက်ဖြစ်တာပါပြီးတော့ဒီကာဗီဆိုလို့ရှိရင်လည်းဝေးရတာကအရင်ကောင်းတယ်မင်းကလေးအားလုံးတို့အဆင်ပြေတယ်ပေါ့နော်ဟ
ก็ไปเลยเนาะเนี่ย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 เนี่
ဟိုနာပြရလဲမရှိဘူးထိုင်ရထိုင်နာထားလို့ရှိရင်လည်းအဆင်ပြေရေပေါ့နော်တော်နဲ့တော့ဘာညာဆိုလို့ရှိရင်လည်းချိုးတော့တူရလိုရမျိုးလေးလည်းရှိရေနောက်ပိုင်းတစ်ခုတစ်မျိုးပြီးတစ်မျိုးပေါ့ဒီ မကြီးရဲ့ဘရန်ဒီရလာတော်တော်လေးအောင်မြင်တယ်လို့ပြောချင်ပါတယ်ရှင့်ဟုတ်ကဲ့ဟုတ်ခုကတော့ဒီဆိုင်ခွဲပေါ့ဒီညီမရန်ကုန်မှာအခုငါဖွင့်တဲ့ဆိုင်ခွဲကနေပြီးတော့ညီမတနိုင်ငံလုံးမှာပေါ့နော်ဆိုင်ခွဲရဲ့အများကြီးဖွင့်ပြီးတော့ဒီထက်မကပို့ပြီးတော့အောင်မြင်ပါစေလို့ပြောချင်ပါတယ်ရှင့်ဟုတ်အရှူတင်ကကျတော့တူတူရဲ့ရှူတင်ကနဲရှူတင်ပေါ့နော်မဟုတ်အောက်ဒိုးရှူတင်နေပေါ့
ာမျိုးလေးပဲရှိသေးရယ်ဆိုတော့ဟိုကိုက်တာကတော့ကိုယ့်အခုကရွေးတော့မရွေးချင်ပါဘူးလာသမျှကိုတော့ကန်လိုက်မယ်ဆိုလို့ရှိရင်တော့တေယောဆောင်ကျင်တယ်နောက်ပြီးခက်တော့တော့ပုံစံမျိုးလေးတွေ drama ကောင်းကောင်းလေးတွေတော့တေယောဆောင်ကြည့်ချင်ပါသေးရယ်ရှင်ဟုတ်ကဲ့ဟုတ်ဘလို့ချိန်နေကုန်လဲဆိုတော့အပြင်သွားကြရလဲမရှိဘူးဒါကပြည်ရထူးလုံးစရာမရှိဘူးဆိုလို့ရှိရင်တော့ဒီတေယောကားတေယောတိုင်းကားပိုကြည့်ပြတယ်ဘာဖြစ်လဲဆိုတော့အရင်တော့ကိုရီးယားကားတွေပဲကြည့်နေကြတယ်နောက်ပြီးတေယောကားပြောင်းကြည့်တော့ဟို feeling တစ်မျိုးလေးဖြစ်သွားရယ်ပေါ့နော်ကြည့်ရတာဒါသာလေးတွေကွဲဝါတယ်မြင်ရတဲ့မင်းသားလေးတွေပုံစံမျိုးလေးရဲ့ရုပ်ထွက်လေးကွဲဝါရယ်ပေါ့နော်အတူရှိရယ်ဘာမှမနိုင်ကြတာကိုရီးယားမင်းသားတွေပဲကြည့်နေကြတယ်တေယောမင်းသားလေးပြောင်းကြည့်ရောတေယောမင်းသားလေးရဲ့ချောရယ်ဆိုတော့အခုဆိုအတေယောတိုင်းကားတွေညာလေးလို့ကြည့်ပြပြီးတော့ပါကိုရမတိုင်းတိုင်းကြည့်တိုင်းနေတော့တက်နေပြီပေါ့နော်အတွင်းအစင်တော့အစင်တော့မြင်နေပါပဲ။အုပ်ပါရအရင်တော့ကလင်းကားနဲ့တော့ slide ကြည့်တာအုပ်ပါရကလည်းယူပါအခုကလည်းနှစ်ယောက်ကောက်ကောက်လေးဘက်ကိုစိတ်ကလည်းပြန်ရောက်နေတယ်အဲ့လိုမျိုး။ ongoing တရုတ်စီးတွေလည်းကြည့်ရပြီးတော့စကားပေါ်တော့ PP တက်ကြိုက်တယ်ကြည့်တဲ့တရုတ်ကားတွေကမင်းသားတွေကိုကြိုက်နေတာသူတို့ဒုက္ခရောက်တယ်။လူမျိုးပြင်နေရသေးတာပုံထဲမှာတကားကြည့်လိုက်ဆိုဟဲ့ကအဲ့မင်းသားလေးချောလိုက်တာချစ်စရာလေးဆို save လိုက်ပြင်မိရဲ့အဲ့သူ့ငါ crash တယ်နောက်တော့ကဆက်ကြည့်ပြင်တော့နောက်တော့ကငါမင်းသားကြိုက်ပြန်ပြီဆိုရင်ချစ်ကြံရောပေါ့အဲ့တော့ဟိုပြည့်စုံမြတ်ကားလေးကမင်းသားလေးချောချစ်စရာလေးကိုရင်ခုန်နေရပေါ့အဲ့လိုမျိုးအကုန်လုံးချစ်တယ်ပြောင်းလဲတော့မရှိဘူးဟုတ်တယ်ဟုတ်တယ်တကယ်ရင်းနေဆိုရင်ရင်တော့ဆိုရင်ဂိမ်းဆော့ရယ်လေအားပြီးဆိုရင်လာခဲ့လာတကယ်ကြီးရဲဘော်တို့စတိုက်မယ်ဆိုတော့တို့တီဝိုင်ပီယူပီဂျီဆော့မယ်ဆိုတော့တို့တီရအခုကပြောင်းနေတော့ကြည့်ရတယ်ဆောက်မှုရင်မရတယုတ်ပြီးရောက်နေမိတာတူပဲအဲ့လိုမျိုးပြောရယ်ကိုကိုလေးကလည်းပြောရယ်ပေါ့နော်အဲ့လိုငါတယုတ်ပြီးခဏသွားလိုက်အောင်မယ်တို့နဲ့ဂိမ်းဆော့နိုင်မှာမဟုတ်သေးဘူးလို့ငါတယုတ်ပြီးကနေပြန်လာမှပဲဂိမ်းဆော့မယ်ဆိုတော့အကုန်လုံးပြန်မာတာဟုတ်ဥရလူပေါ့အရင်ခေါ်ရသူတော့ကိုပဲလိုက်ကြည့်မယ်ကျွန်တော်အခုကတော့ခေါ်ရသူလည်းမရှိသေးပါတော့အဲ့အချစ်ကြီးကဟိုရင်တော့စဉ်းစားတယ်နောက်ပိုင်းအလုပ်တွေပဲပို့ပြီးတော့လုပ်ချင်တယ်ဒီထက်ကိုပို့ပြီးတော့တော့ကိုမီကိုပြီးပါတော့ကိုလည်းကောင်းမှုပို့ပြီးတော့ထားချင်တဲ့စိတ်ကဖြစ်လာတော့ကြောင့်ချစ်ရုပ်တော့တိတ်မစဉ်းစားသေးဘူးဟိုကိုအားသွားတဲ့အခါမှသာပေါ့တစ်ချက်ချက်ပြင်းတော့မှသာလေချစ်ရုပ်စဉ်းစားချင်တာမျိုးဖြစ်လာကိုလုံးနဲ့ကိုရှုပ်နေတဲ့အခါမျိုးကြလို့ရှင်တော့ချစ်ရုပ်ကကောင်းနဲ့ရောက်လာတာတိတ်မရှိပါဘူးဟုတ်အခုချိန်ကြီးတော့တိတ်မကြေဘူးလို့ထင်တာပါပဲကြာပို့ဝင်လင်းပြောပြရပါတော့နော်ဟိုတစ်ခါတည်းကြလို့ရှင်တော့မှမိဘရဲ့အတွေ့အမြင်နဲ့ကိုယ့်ရဲ့လူငယ်အတွေ့အမြင်နဲ့မတူလို့ရှင်ရင်အိမ်မနေနဲ့တော့ပြဿနာကြောက်ကစားလေးဖြစ်ရတာများတယ်လေအခုကိုဗစ်ချိန်ဆိုရင်ပိုများရတော့နေတိုင်းလိုမိဘနဲ့ရကိုနဲ့နေတိုင်းမိဘကြီးကိုတွေ့နေရတော့ပိုဖြစ်တယ်။မိဘရဲ့စိတ်အပြင်ထွက်ရမှာကိုစိတ်ပူတယ်။ကိုရီးယားကျောက်လူငယ်ဖြစ်တော့သွားချင်တယ်။အဲ့တော့တဖြည်းဖြည်းနဲ့အသက်ကြီးတာနည်းနည်းလေးတော့ပိုပြီးတော့တိတက်လာပါတယ်။အရင်တည်းကတော့ရန်ဖြစ်တာတော့နည်းလာပါပေါ့နော်။အာမတော့မပေါ်မတော့ငေးတာတော်တော်ကြာပြီ။ဟာရဲရပဲ။သူစေတန်းပြီးွားပြီးတဲ့ကဒီတက္ကသိုလ်ဆောက်ပြီးတဲ့ကသူတို့ဒီ Forever Group မှာဆောက်ပြီးတန်းတန်းအနေနဲ့ဆောက်ဝင်နေရဆိုတော့ကိုလုတ်လေးကိုလုတ်လိုက်အဲ့ဒီကဆောက်ပြီးမဘိုးမတောင်းဖြစ်တော့ဘူး။ကိုဘက်ကနေပဲတန်းတန်းတလောက်ကိုပြန်ပြီးတော့ထောက်ပံ့ပေးပြစ်လာအခုချိန်ထိပါမဘိုးဆိုတော့ဘာမှတော့မသိတော့ဘူး။အာအဲ့လိုတော့ဒုက္ခမပေးဘူးအပြင်မထွက်ရလို့တည့်ရမှာမိဘကမလုတ်လို့ရန်ပြစ်စိတ်ကောက်တာလောက်ပဲရှိပါတယ်။အဲ့လိုမျိုးဒုက္ခပေးရမျိုးမျိုးမရှိပါလိမ့်မှာပါ။
အဲ့ငယ်ဆုံးဆိုတော့အချစ်အဲ့လိုဖြစ်မဲ့ထင်ပါရဲ့ဒါပေမဲ့ခါကြောက်ရှင်နဲ့ငယ်ဆုံးဆိုတော့လေစိုးရယ်လို့လည်းပြောခင်ရတာပါပဲဟုတ်ဟုတ်ကဲ့ပါရှင်ဆက်ပြီးတော့အများကြီးအားပေးကြပါအောင်လို့ပြောချင်ပါတယ်နောက်ထပ်ဇလန်တွဲတွေလည်းရိုက်ထားရလေးလည်းရှိပါသေးတယ်အဲ့ကြောက်လို့ရှင်နဲ့အားပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကျေးဇူးပါ